တော်စိတ်ထဲမှာဖြစ်ပေါ်လာတဲ့အရာကျွန်တော်တို့ချက်တဲ့သူတွေကမမတွေဖြစ်နေတာကျွန်တော်ချမပြဘူးဆိုတာကကျွန်တော်ကျွန်တော်ခံယူချက်ကကြတော့တမျိုးပေါ့နော်လူဆိုတာကတေခွဲလည်းရှိသလိုရှင်ခွဲလည်းကျွန်တော်တို့ရှိတယ်အဲ့လိုဟာမှာရေဇက်ပါတလောက်ပဲလူတွေကရှိမှာအဲ့လိုမျိုးခံတာမှာကျွန်တော်နားမှာရှိနေပြီးတော့ဟိုပြီးတော့ငကိုရီကလည်းကျွန်တော်ကဟိုနည်းနည်းကျွန်တော်ငြိမ်ငြိမ်နေတဲ့ထဲမှာပါတော့လေငြိမ်ငြိမ်နေတဲ့ထဲမှာပါတော့ရေရှည်မှာမဖြစ်ဘူးဆိုတဲ့အခါမျိုးကြရင် official ချတွဲပြီးတော့မှရေရှည်မှာမဖြစ်ဘူးဆိုတဲ့အခါမျိုးမှာကျွန်တော်အတွက်လည်းမကောင်းသလိုအဓိကတော့သူတို့ဘက်ပေါ့နော်သူတို့ဘက်မကောင်းဖြစ်မှာဆိုလို့အဲအကြောင်း official ချပြီးတော့မတွဲတာကျွန်တော်တို့မှာကဒီပတ်ဝန်းကျင်ကျွန်တော်တို့ဆိုရင်ပို့ဆိုးတယ်ဒါ transman ဖြစ်နေတဲ့အတွက် LGBT ဖြစ်နေတဲ့အတွက်ကျွန်တော်တို့မှာပတ်ဝန်းကျင်ကပြောမဲ့စကားလုံးတွေလူတွေကနားလဲတယ်ပဲပြောတာလေလက်ခံမှုဆိုတာနည်းသေးရဲ့နားလဲတယ်ပဲအော်ကြတကယ်နဲ့လက်ခံမှုကကျွန်တော်တို့အများကြီးလိုအပ်သေးရဲ့ပေါ့အဲ့လိုမျိုးဟာမှာအဝင်းကျန်ရိုက်ခတ်မှုဒဏ်တွေကိုကျွန်တော်ကခံနိုင်ပေမဲ့ကိုနဲ့လက်တွဲမဲ့သူကခံနိုင်ရဲ့လားမခံနိုင်ရဲ့လားဆိုတဲ့ဟာအရာမျိုးတွေကျွန်တော်တို့ရှိမယ်လိုက်ဖက်တာပေါ့လိုက်ဖက်ပါတယ်မအီနဲ့လည်းဟိုမျိုးပေါ့နော်ဟိုအရင်ကလေးကလည်းကျွန်တော်တို့ငယ်ငယ်ကလေးကလည်းဒါဟိုဟာတီဗီထဲမှာလည်းမြင်မှုနေကြမအီတောင်လေဒါပေမဲ့တော့ကိုကြီးတို့ရဲ့ relationship ဒီတစ်ခါကကျတော့ဘယ်လိုလဲဆိုတော့မအီရောကိုကြီးရောအရင်ကလေးကတိခဲ့ရနော်ငင်ရတိခဲ့ပြီးတော့အဲသူဆိုလို့ရှိရင်တွန်ဝိုင်းနေထောင်ဆိုသူကလေးလိုပဲပြောရပေါ့နော်အဲကလေးတွေအဲအဲ့လိုမျိုးဆက်ဆက်ရေးဆိုတော့ကျွန်တော်လည်းဝေခွဲမရဘူးဗျာသူကလည်း surprise ရမ်းလုပ်တယ်ကျွန်မတွေကပို့ပြီးတော့ cam လုတ်ပေးနိုင်တယ်လို့ကျွန်တော်ခံစားရတယ်ပို့ပြီးတော့ view site ပေးတယ်ခါရတဲ့ကလေးလေးတယောက်လိုမျိုး view site ပေးတယ်အဲတကယ်ကြားလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်အရေးက supporting ပေးနိုင်တာပေါ့နော်ကျွန်မတွေကျတော့မောင်းဒါမလုပ်ရဘူးဆိုအဲချက်ချင်းမောင်းရေးဆိုတာနဲ့ရေးပါလာပြီသားအာဒါပဲလေကျွန်တော်ကသူတို့ပေါ့နော်ကျွန်တော်ကသူများနဲ့မတူစမ်းစမ်းပြလောက်တော့သဘောကျတော့သူတို့သမီးအရာကိုကျွန်တော်3-4ယောက်လောက်နဲ့အဲ့လိုမျိုးလုံလို့ရမလားပေါ့အဲ့လိုမျိုးစီစဉ်ပေးရောစီစဉ်ပေးရောအဲ့ခါကျရင်တော့တို့သားအရင်လုံမယ်လေ3-4ယောက်လောက်နဲ့ပြီးရမှာနော်အဲ့လိုမျိုးပေါ့အခုတည်းကကြိုက်တဲ့သူရှိလို့ရှိရင်မန့်လို့ရပါပြီစပြီဟာမမတွေပဲဟာမမတိုက်တွေပဲမမတိုက်အန်တီတိုက်ဒုက္ကိုကြီးကမမတွေရှက်တတ်တော့ကျွန်တော်လည်းမမပဲနော်အဲအဓိကလေဟိုကျွန်တော်တို့ကိုယ်တိုင်ကလေငါတို့တွေကငါတို့ချစ်တဲ့သူကငါတို့ကြိုက်တဲ့သူကမမဖြစ်နေရမယ်လို့ပြောချင်တာမဟုတ်ဘူးကျွန်တော်တို့ရဲ့စိတ်မှာဖြစ်လာတာကအရင်ရီးစားတွေရောအခုရီးစားရောပေါ့နော်အဲ့လိုမျိုးဟာမှာကိုယ်ကြိုက်လိုက်တဲ့သူတိုင်းကကိုယ့်ထက်ကြီးနေကြတာဟုတ်တယ်နော်အဲ့လိုမျိုးဖြစ်တာကွာဟိုကိုကငါတော့အသက်ဘယ်လိုပြောမလဲစံနှုံးပေါ့နော်အာငါတော့ငါရီးစားဆိုရင်ဘယ်လိုဖြစ်ရမလဲဘယ်လိုဖြစ်ရမလဲလို့တော့မဟုတ်ဘူးကျွန်တော်စိတ်ထဲမှာဖြစ်ပေါ်လာတဲ့အရာကျွန်တော်တို့ချစ်တဲ့သူတွေကမမတွေဖြစ်နေတာနောက်ပြီးတော့လေမမတွေကပို့ပြီးတော့ cam လုတ်ပေးနိုင်တယ်လို့ကျွန်တော်ခံစားရတယ်ပို့ပြီးတော့ view site ပေးတယ်ခါရတဲ့ကလေးလေးတယောက်လိုမျိုး view site ပေးတယ်အဲတကယ်ကြီးကြလို့ရှင်လေအဲ့လိုမျိုးပေါ့နော်အရေးက supporting ပေးနိုင်တာပေါ့နော်မမတွေကျတော့အဲ့လိုမျိုးပါပဲဒါတော့ညီမလေးနဲ့လည်းတွဲခဲ့မှုပါတယ်တွဲခဲ့မှုပါပဲကွာဒါပေမဲ့ကျတော့ action မှာတော့ကိုကလူကြီးဖြစ်သွားတာပေါ့ခါကြလို့ရှင်လေကိုကိုဖြစ်ရှင်တာပေါ့ဒါပေမဲ့အရာရာအရှိန်တွေးကြည့်လိုက်တဲ့ခါမှာမမရပို့ပြီးတော့ control လုပ်နိုင်တယ်လို့တော့မြင်ပါတယ်နော်ဟုတ်တယ်မောင်းဒါမလို့ရဘူးဆိုအဲချက်ချင်းမောင်းရေးဆိုတာနဲ့ရေးပါလာပြီသားဟာဒါပဲလေအဓိကတော့တော့ကျွန်တော်က control လုပ်ခံရတာကြိုက်တယ်တော့မဟုတ်ဘူးကိုကချစ်တော့ဒီလူတယောက်ကိုချစ်တော့သူတို့ပြောတဲ့စကားကိုနားထောင်လိုက်တာဒီလိုပါပဲအကောင်လုံးကလည်းကိုရဲ့ကြည်ရဲ့သူဖြစ်တဲ့အတွက်အကောင်လုံးကကိုကိုကောင်းစေချင်လို့ပြောတဲ့စကားပဲဆိုတာဖြစ်မှာလေအဲ့တော့ကိုရီဘက်ကနားထောင်လိုက်တာပို့အဆင်ပြေတယ်ပေါ့ဟုတ်ဒီကတော့မမကြီးနားလေးမှာနေရရလုံးလုံးလုံးချုံသွားသလိုခံစားရတာအဲ့လိုမျိုးစိတ်လုံချုံမှုပေါ့နော်စိတ်လုံချုံကြကျွဲတယ်လို့ပြောရင်လည်းကျွန်တော်ခဏခဏလည်းပြောဘူးတဲ့အဲကျွဲတယ်လို့ပြောလိုက်တာနဲ့တချို့ဆိုလို့ပြောအာမိမစိတ်မကုံသေးဘူးတွေပါတယ်ဆိုတော့အဓိကယောက်ျားလေးကြီးလည်းကွာမေးကြည့်လိုက်အများကြီးပဲအကုန်လုံးကတော့ကိုချစ်သူကိုရည်စားအပေါ်မှာအကုန်လုံးကကျွဲကျင်နှွဲကျင်တာကြီးပဲအဲ့ဒါတော့ဒါတော့တဘာဝပဲလीနော်အကုန်လုံးကကိုချစ်တဲ့သူပေါ်မှာဆိုရင်ဟိုတို့ပခုံးလေးမှလည်းမိကျင်တာယောက်ျားလေးလည်းဖြစ်မယ်မိန်းကလေးလည်းဖြစ်မယ်ဆိုတော့ဒါတော့ကိုချစ်တဲ့သူဘသူ့ကိုမဆိုးဆိုးနှွဲကျင်တာကဒါသမီးစားချစ်သူတဘာဝပဲလေကျွန်တော်ချမပြဘူးဆိုတာကဘယ်လိုပြောမလဲကျွန်တော်ခံယူချက်ကကြတော့တမျိုးပေါ့နော်လူဆိုတာကတေခွဲလည်းရှိသလိုရှင်ခွဲလည်းကျွန်တော်တို့ရှိတယ်အဲ့လိုဟာမှာရေဇက်ပါတလောက်ပဲလူတွေကရှိမှာအဲ့လိုမျိုးခံတာမှာကျွန်တော်နားမှာရှိနေပြီးတော့ဟိုပြီးတော့ငကိုရီကလည်းကျွန်တော်ကဟိုနည်းနည်းဘယ်လိုပြောမလဲဟိုနည်းနည်းဘယ်လိုနည်းနည်းလေးကျွန်တော်ငြိမ်ငြိမ်နေတဲ့ထဲမှာပါတော့လေငြိမ်ငြိမ်နေတဲ့ထဲမှာပါတော့ရေရှည်မှာမဖြစ်ဘူးဆိုတဲ့အခါမျိုးကြရင် official ချတွဲပြီးတော့မှရေရှည်မှာမဖြစ်ဘူးဆိုတဲ့အခါမျိုးမှာကျွန်တော်အတွက်လည်းမကောင်းသလိုအဓိကတော့သူတို့ဘက်ပေါ့နော်သူတို့ဘက်မကောင်းဘူးဖြစ်မှာဆိုလို့အဲအကြောင် official ချပြီးတော့မတွဲတာပြီးတော့ official ချတွဲမှာကြောက်တယ်အခုခေတ်မှာလေလူတွေကိုကြောက်တာအဓိကတော့အဲ့လိုမျိုးအာသိရမလားလူရဲ့သဘောတဘာဝကကိုကိုရိုင်းအစဉ်ပြေမနေရင်သူများအစဉ်ပြေတာမျိုးကိုလည်းမကြိုက်ကြဘူးလေ
အဲ့တော့ဒီလိုငင်းငင်းလေးပဲနေလိုက်တာကောင်းပါတယ်ကျွန်တော်ကရဂဲမှန်မှုရဲ့စတဲ့ငယ်လေးလို့ပြအဲ့လိုအဲ့လိုတော့ဘာလို့လဲဆိုတော့ရရဆိုလို့ရှိရင်လေ तू ရန်စိတ်နေပြီးတော့ဒီလူတယောက်ကိုဆွဆွလန်းလန်းရှစ်လိုက်ပြီဆိုလို့ရှိရင်အမြဲအသေးကွဲရအဲ့လိုမျိုး तू ခံစားရတဲ့ခံစားချက်ပေါ်မူတည်ပြီးတော့နောက်ပိုင်းလူတွေကဒီလိုမျိုးပဲငါ့ကိုလှုပ်သွားမှလားဆိုတော့ဒီလိုမျိုးကြီးပေါ့နော်စိတ်ထဲမှာအဲ့ဒီ brain wash ကြီးဖြစ်နေရဗျာအဲ့အဲ့လိုမျိုးဖြစ်နေတော့ကြတော့နောက်ပိုင်းကြတော့လေ तू आ ए စစ်စစ်လေးနဲ့တကယ်တကယ်တိလဲကျွန်တော်တို့လိုမျိုးပေါ့နော်အဲတကယ် official ဖြစ်သွားပြီတကယ်ဒီလူတယောက်နဲ့ပဲသက်လုံးတွက်ကိုဒါရွေထားပြီအခုဒီချိန်မှာတော့လိလာတော့ပေါ့အဲ့လိုမျိုးပေါ့ကိုပိုင်စိုးစားရကြတော့လေအရင်ကတည်းကကျွန်တော်ရဲ့စီရအများကြီးကြတယ်အဲ့တော့အဲအခုချိန်မှာလည်းတကယ်လည်းအားကြရတယ်ဒါပေမဲ့အဲအခုကကိုကြီးကပြန်အားကြနေရကျွန်တော်ကဒီအချစ်အချစ်ရေးပေါ့အဲအချစ်ရေးကြတော့ပြန်အားကြနေရအဲ့လိုမျိုးပေါ့နော်အချစ်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုကံမကောင်းတာများတော့ကြတော့ကိုကြီးကအကြရုရှင်လဲသူကရင်နေပါဖွင့်တာပေါ့နော်ရင်အဲ့လိုမျိုးပေါ့ဒါမှမဟုတ်လည်းဟိုကိုနဲ့နက်ဖက်တဲ့ကိုနဲ့လိုက်ဖက်တဲ့ဟိုဟာသူကတွေ့လာမှာပါကိုကြီးဘာမှဒါလိလိလာတော့မှသူကကျတော့လဲအဲ့ဒီအရာလေးကိုအဲ့လိုမျိုးပါပဲအရာမလို့ကိုကြီးကိုအဲဘယ်ရှိစားမှလဲလူပြိုပြီးဖြစ်ပါအဲ့လိုမျိုးပေါ့အဲသူရှာပြမဲ့အချိန်ကြာလို့ရှင်တော့လုံးဝ surprise ပေါ့အဲကျုံးလိုက်ရခုံနေပါတယ်အဲ့အချိန်ကိုစောင့်နေပါတယ်ဟောဒါတော့ဘယ်လိုအဲ့အတင်းရလဲဆိုတော့ဘယ်လိုပြောပြမှာတော့ဟုတ်တကယ်ဟုတ်လားမဟုတ်လားဆိုတာကြတော့လေကာကက်ရှယ်ပဲသိရဆိုတော့ဒါတရားတော့အဲ့တော့အန်အော်ရပါတယ် LGBT ထဲမှာဒီလိုမျိုးကွာဟိုထွန်းတောက်ပြီးတော့ဒီလိုမျိုးကွာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေအဲကိုကြီးအတွက်ကို sporty ကောက်ကောက်ပေးရတဲ့အမျိုးသမီးဆိုတော့ကျွန်တော်တို့လိုအပ်ပါတယ်ဘသူပဲပေဝါပဲဖြစ်ဖြစ်ပေါ့ဒါပေမဲ့လူပညာရှင်တွေကဒီလိုမျိုးအဲလူတွေထဲမှာသတိထားမိရဲ့လူပညာရှင်တွေကဆိုတော့လုံးဝကြောက်ကြပေါကောင်းတာပေါ့ live ဖက်တာပေါ့လိုက်ဖက်ပါတယ်မအီနဲ့လည်းဟိုမျိုးပေါ့နော်ဟိုအရင်ကတည်းကလည်းကျွန်တော်တို့ငယ်ငယ်ကတည်းကလည်းဒါဟိုဟာ TV ထဲမှာလည်းမြင်မှုနေကြမအီကြောင်လေဒါပေမဲ့တော့ကိုကြီးတို့ရဲ့ relationship ဒီဟိုဟာကကျတော့ဘယ်လိုလဲဆိုတော့မအီရောကိုကြီးကအရင်ကတည်းကတိခဲ့ရနော်အရင်ကတည်းကတိခဲ့ပြီးတော့အဲသူဆိုလို့ရှိရင်တွန်ဝိုင်းနေထောင်ဆိုသူကလေးလို့ပဲပြောရပေါ့နော်အဲကလေးတွေအဲအဲ့လိုမျိုးဆက်ဆက်ရေးဆိုတော့ကျွန်တော်လည်းဝေခွဲမရဘူးဗျာ तू ကလည်း surprise ရမ်းလုပ်တယ်ကျွန်တော်လည်းမေးရလည်းမရဘူးဒါကတော့လေဟိုကိစ္စတိုင်းကတော့ဟိုအခုခေတ်ပေါ့နော်အခုခေတ်နေနဲ့ပြောရမယ်ဆိုကိစ္စတိုင်းကကောက်ရုံးမိလို့ပဲဟုံးနဲ့တောက်ပဲကတော့ဟုံးနဲ့ပြန်ကြာသွားတဲ့အရာမျိုးပဲအဲ့အဲ့အပေါ်မှာမူတည်ပြီးတော့တချို့ဟိုကောင်းတဲ့စကားလုံးမျိုးတွေကြာရင်တော့အာကိုကလက်ခံလိုက်တယ်ပေါ့နော်တချို့ဆိုးတဲ့စကားလုံးတွေကြာတော့ကျွန်တော်လက်မခံလိုက်ဘူးအဲဒီလောက်ပါပဲအခုအချိန်ထိတချို့တွေလည်းထင်တယ်တချို့တွေလည်းမထင်ဘူးပေါ့နော်အဲ့အပေါ်မှာကျွန်တော်ကတော့ဘလို့မတော့မနေတော့ပါဘူးဘလို့မတော့မနေတော့ဘူးဆိုတာကခုနကကျွန်တော်ပြောသွားသလိုပေါ့နော်ကောင်းတာရောဆိုးတာရောကျွန်တော်ကပြောခံခဲ့ရပြီဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဘလို့မှမနေတော့ဘူးအဓိကကတော့ကျွန်တော်ကြောင့်မာကြီးတိတ်ခါကြသွားမှာနာမည်ထိခိုက်သွားမှာတခုပဲကျွန်တော်ဆိုရင်လားကြံတာတော့ကျွန်တော်ကတော့ဘာမှမဖြစ်ဘူးကျွန်တော်ကအရင်ကပြောခံနေကြလို့ဆိုတော့တိတ်ပြီးတော့မရှိပါဘူးဟုတ်သူနဲ့ကျွန်တော်နဲ့ကဟိုတိတာကြာပြီပေါ့နော်အဲကြာပြီဆိုတဲ့အလျောက်မှာအစောကြီးကလေးကသူနဲ့မသိခင်ကလေးကအာသူ့ဗီဒီယိုတွေကြည့်တယ်ကြည့်ကလေးကကျွန်တော်ကြိုက်တဲ့မင်းသမီးတယောက်ဖြစ်နေတယ်အဲကျွန်တော်ကြိုက်တဲ့ကျွန်တော်ချစ်တဲ့မင်းသမီးပေါ့နော်အဲအဲ့လိုမျိုးဆိုတော့လေဘယ်ပြောရမလဲအဲချစ်ပါတယ်ဟုတ်အခုအခုချိန်မှာလဲကိုကိုရိုင်းလဲကိုကဘာပဲဖြစ်အိမ်နောက်တစ်ခုပြုတော့မယ်ဆိုရင်ယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်ဒါ transmit ပဲဖြစ်အများကြီးပြင်ဆင်ရတာမျိုးတွေအများကြီးရှိတယ်ကျွန်တော်တို့မှာကဒီပတ်ဝန်းကျင်ကျွန်တော်တို့ဆိုရင်ပိုဆိုးတယ်ဒါ transmit ဖြစ်နေတဲ့အတွက် LGBT ဖြစ်နေတဲ့အတွက်ကျွန်တော်တို့မှာပတ်ဝန်းကျင်ကပြောမဲ့စကားလုံးတွေလူတွေကနားလဲတယ်ပဲပြောတာလေလက်ခံမှုဆိုတာနေသေးရဲ့နားလေပဲអော်ကြတကယ်တော့လက်ခံမှုကကျွန်တော်တို့အများကြီးလိုအပ်သေးရပါအဲ့လိုမျိုးဟာမှာပတ်ဝန်းကျင်ရိုက်ခတ်မှုဒဏ်တွေကိုကျွန်တော်ကခံနိုင်ပေမဲ့ကိုနဲ့လက်တွဲမဲ့သူကခံနိုင်ရဲ့လားမခံနိုင်ရဲ့လားဆိုတဲ့ဟာအရာမျိုးတွေကျွန်တော်တို့ရှိမယ်နောက်တစ်ခုကကျွန်တော်ငွေကြေးအခြေအနေမျိုးတွေကျွန်တော်ရှိကောင်းရှိမယ်နောက်တစ်ခုကကျတော့နှစ်ဖက်အတိုင်းအဝိုင်းရဲ့အခြေအနေရှိကောင်းရှိမယ်အဲ့လိုမျိုးအခြေအနေကကျွန်တော်အများကြီးပြင်ဆင်ပြီးတော့မှလက်ထပ်လို့ရမှာပေါ့နော်အဲ့ဒါကြောင့်နောက်3နှစ်လောက်မှအကုန်လုံးက stable ဖြစ်ပြီးတော့အဆင်ပြေမယ်လို့ထင်လို့ပါဟုတ်တရားအကြောင်းရပါလို့လေအော်ဟိုလေဘာလို့စော်ကြည့်လဲဆိုကျွန်တော်လည်းမသိဘူးကျွန်တော်လည်းမသိဘူးသူ့ဘာသာကိုလည်းကျွန်တော်မသိဘူးဟိုအဓိကကတော့လေဟိုလူချစ်တယ်ဆိုတာကဟိုကိုယ့်ကိုချစ်တယ်လူပေါ့နော်ဥမာ10ယောက်ရှိတယ်ဆိုရင်ကွာ10ယောက်လုံးကလည်းကိုယ့်ကိုသမီးစားလို့ချစ်ချင်မှလည်းချစ်မှာလေနော်အဲဟိုကိုယ့်မောင်လေးတယောက်လို့ကိုယ့်ကိုတယောက်လို့ကိုယ့်တူလေးလို့ကိုယ့်သားလေးလို့အဲ့လိုမျိုးကြီးလည်းအဲချစ်ချင်းတရားကြီးလည်းပါတော့လေအကုန်လုံးကတော့ကျွန်တော်ချစ်အဲချစ်သမီးလူတိုင်းကတော့သမီးစားလို့တော့မဟုတ်ပါဘူးအကုန်လုံးကတော့ခုနကကျွန်တော်ပြောတဲ့အဲပုံစံမျိုးလေးတွေလည်းအများကြီးတော့ရှိရပါတော့เนาะအဲ့ဒါလည်းကျွန်တော်ကလည်းလူတွေကိုပေါင်းရင်ကျွန်တော်စိတ်ဖွင့်ပြီးပေါင်းတတ်တော့အဲ့လိုမျိုးဟာလေးတွေကြောင့်ချစ်ကြနေမှာပါဟုတ်ကျွန်တော်လူတွေအကုန်လုံးပေါ့เนาะအဲလူတွေအကုန်လုံးနှစ်သက်မှာအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပေါင်းနေပြည့်စုံကြပါစေလို့ဆုတောင်းပေးပါရဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်